ကြ ବା ဗတ္တမသောအစ္စလာမ်၏နျူကလ িয়ার နိုင်ငံပေါ်ကကိုကူးပြောင်းပေးတဲ့သူအဖြစ်ပါကစ္စတန်ကအထူးအလေးထားချီးကျူးဂုဏ်ပြုရသူဖြစ်သလိုစိုးသွမ်းတဲ့နိုင်ငံရေးစီကိုဤပညာရေးမှောင်းကိုတင်သွင်းခြင်းအတွင်တာဝန်ရှိသူတို့အဖြစ်အနောက်နိုင်ငံတွေကတက်မှတ်ခံထားရတဲ့ F2 ခဒီးယားခမ်းဟာအော်တိုဘာလ10ရက်တနင်္ဂနွေနေ့မှာကွယ်လွန်သွားခဲ့ပါတယ်။မကြသည်မီကကိုဗစ် -19 ရောဂါနဲ့ဆေးရုံတင်လိုက်ရပြီးတဲ့နောက် အစ္စလမ်မာဘတ်မှာကွဲလွန်သွားခဲ့တဲ့အသက်85နှစ်အရွယ်နျူကလ িয়ার သိပ္ပံပညာရှင်ကိုပါကစ္စတန်ကနျူကလ িয়ার ဘုံပိုင်ဆိုင်စေခဲ့တဲ့ဖခင်ကြီးအဖြစ်လေးစားကြည်ညိုကြပါတယ်။နိုင်ငံရဲ့ပြိုင်ဘက်အိန္ဒိယနဲ့နျူကလ িয়ার ကဏ္ဍမှာပကုန်းချင်းရှန်နယ်အောင်ဆွားဆောင်ပေးခဲ့သလိုနိုင်ငံတော်ကာကွယ်ရေးကိုလည်းအတိုင်းအဆမရှိမြင့်တင်ပေးနိုင်ခဲ့တဲ့၎င်းကိုနိုင်ငံရဲ့တူရဲကောင်းတူအဖြစ်ရှုမြင်ကြပါတယ်။ဒါ့ပေမဲ့နျူကလ িয়ার ဤပညာကို အီရန်၊လစ်ဗျားနဲ့မြောက်ကိုရီးယားကိုပြန့်နှံ့စေခဲ့တဲ့အဖြစ်ဆက်စွဲခံရချိန်မှာတော့ရှုတ်ထွေးလာတဲ့အငင်းပွားမှုတွေကြားမှာသူကိုယ်တိုင်ဒုက္ခတွေ့လာရပါတယ်။နိုင်ငံသုံးနိုင်ငံကိုနျူကလ িয়ার နည်းပညာပြန်ပွားစေခဲ့ပါတယ်လို့သူကိုယ်တိုင်ဝန်ခံထွက်ဆိုပြီး2004ခုနှစ်ကစလို့မြို့တော်အစ္စလမ်မာဘတ်မှာအကြမ်းဖက်ဝါဒနဲ့နေထိုင်ခဲ့ရပါတယ်။2006ခုနှစ်မှာစီဂျိတ်ကင်ဆာဖြစ်ပွားနေတာကိုတွစ်ရှိခဲ့ပေမဲ့ခွဲစိတ်ကုသပြီးပြန်လဲကျန်းမာလာခဲ့ပါတယ်။2009ခုနှစ်ဖေဖော်ဝါရီလမှာ တရားရုံးတစ်ခုကနေနေရင်အကြေကျုပ်ဖမ်းဆီးမှုကိုအဆုံးသတ်လိုက်ပေမဲ့သူရဲ့လှုပ်ရှားသွားလာမှုမှန်သမျှကိုတင်းတင်းကြပ်ကြပ်စောင့်ကြည့်ခံရရသလိုအစ္စလမ်မာဘတ်ရဲ့တကက်ထိတ်တန်းလူနေရပ်ကွက်အနွယ်မှာရှိတဲ့သူ့အိမ်ကနေထွက်တဲ့အချိန်တိုင်းအာဏာပိုင်တွေကသူ့ကိုဝဲလွန်ချင်းအထိအောင်ဝန်းရံလိုက်ပါခဲ့ကြပါတယ်။ပါကစ္စတန်ကမော်ဆင်ပါကစ္စတန် ਔਰ एक बहुत बड़ा आदमी ဒေါက်တာကဒီရ် pakistan ko tisa khan ne ludor dia kwelon twabi tu ko tayawin leza gungpyu mu ne mye myut tinjhu bu winji chauk ga hnyon cha tha bare tu ha naine ngar asein ni pinya gungpyu su nu su ko na cain yashike de lo tamra ye gungpyu su ko tou cain yashike de tu u de do pakistan naine ngar da phit bare lo pakistan pi de ye winji shiray yashi amad ga so bare ဒီနေ့တနိုင်ငံလုံးဝမ်းแหนကြေ껛ရတယ်သူဟာပါကစ္စတန်အပေါ်တက်ဆာရှိခဲ့ပြီးနျူကလီးယားပိုင်ဆိုင်တဲ့နိုင်ငံဖြစ်လာစေခဲ့တယ်ဒီနေ့တော့သူမရှိတော့ဘူးသူ့အပေါ်ဆက်ဆံခဲ့တာတွေကိုတွေးကြည့်ရင်ဝမ်းแหนဖို့ကောင်းတယ်ကမ္ဘာသမိုင်းကိုပြောင်းကြည့်ရင်မျိုးချစ်တွေကိုလေးစားဂုဏ်ပြုခဲ့ကြပါမိမဲ့သူကတော့အဲ့ဒီဟာတွေကိုမရခဲ့ပါဘူးအဲ့ဒီအတော့တနိုင်ငံလုံးကဝမ်းแหนနေကြတယ်လို့မိုဟာမက်အော့ဒ်ဝက်ကဆိုပါတယ် ఆదున్ కి వఫాత్ పర్ ఏక్ అజీమ్ లీడర్ సే ఏక్ అజీమ్ ముహబ్బే వతన్ సే హలో యా జీం్యెట్ కే ఖాంగ్ సాంగ్ నే యోచి పగోడు ఫిక్కేదలు అకు ఐడి న్యయా మా కొట్ల ఫిక్కేబి అలా అషిం్యెట్ గా తుకు తుఖ భోమా న్యయా కాంగ్ కాంగ్ పేబి తు మిదాసు అద్వ ఝేంఛం ము ర్రే తేసాంగ్ పేనై మార్సేలు టెస ఆహ్మద్ గా సోబారే